ခုပြပြမှာက marketing အတွက်ပါ marketing အတွက်ဆိုလို့ရှိရင်လက်ရှိတေချာပေါက်ကရှိထားပြီးသား customer တွေ complain ပြီးသွားကောက်တဲ့နေရာ installation တွားတဲ့နေရာတွေမှာ marketing တယောက်စီကတ်ထားပေးလိုက်ပါအဲ့ဒီ marketing ကတ်ပေးတဲ့နေရာမှာသူတို့က installation leader တွေစထွက်တဲ့ညနေကအလုပ်သမားပဲဖြစ်အောင် interview တဲ့ကူကအဲ့ဒီညနေကလူကိုပဲခေါ်ပါပြီးသွားရင် installation သမားတွေနဲ့တွဲပြီးတော့သွားမှာဖြစ်တဲ့အတွက်အဲ့ဒီ installation သမား leader တွေရဲ့ပြောဆိုမှုအောက်မှာပြီးနေဖို့လိုပါတယ်ဒါကြောင့်မို့သူတို့တခါတည်းအဲ့လူတွေခေါ်ပြီး interview ပေးပါအဲ့ဒီ interview ကမှချောစုတန်တန်ငိဝီဦးခေါင်းဆောင်ဖြစ်တဲ့ကျော်စင်ပြီးသွားရင်မြို့နယ်တာဝန်ခံနေနေတူလို့ပါသူတို့ရဲ့ JD တွေကိုတခါတည်းရေးထားပေးပါရေးပေးရမှာကသူတို့ကဘဏ္ဍာရီမှာအဲ့ installation တွေဒီကိုဖုံးစပ်ရမယ်ပြီးသွားရင်ဒီမှာသူတို့တွေနဲ့အတူလိုက်သွားပြီးတော့အဲ့သူတို့သွားဆင်တဲ့ type မှာတခါတည်း flyer တွေထားခဲ့ပြီးတော့ drop drop လိုက်ပေးရမယ်ဆိုတဲ့ဟာကိုပြောပေးပါသူတို့ရဲ့တာဝန်က4,000 တန် site အနည်းဆုံးရောင်းပေးရပါမယ်။နှစ်ရက်မှာတစ် site လောက်ရောင်းရင်ကိုအဆင်ပြေပါပြီ။အဲ့ဒီဟာဘယ်လိုရောင်းရမယ်ဆိုတဲ့ဟာကိုဈေးနှုန်းတွေကိုတစ်ခါတည်တန့်ထပ်ပြောပေးပါမယ်။အခုတော့ဆိုတော့အဲ့ဒီဟာမှာအမြန်အဲ့ဒီတိုင်းလိုပါတယ်။သူတို့တွေကပုံသေးဝင်တဲ့ site တို့ရှိရင်တော့လစာကောင်းကောင်းပေးပြီး project ဘိုင်းနေနဲ့ပဲပို့ပြီးအဆင်ပြေပါလိမ့်မယ်။သူတို့ကို3လသို့မဟုတ်6လဒါတွေကို HR room နဲ့အညီဆွေးနွေးပြီးတော့စခန့်တဲ့အခန့်မှာ3လ6လပြီးသွားတာနဲ့ကျွန်တော်တို့အစ်စ်အစ်စ်တင်နဲ့လုပ်သွားပါအဲ့တကယ်လို့အရန်တော်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာပုံသေးအမြဲတမ်းဆွဲခေါ်ရလို့အဆင်ပြေပါတယ်အဲ့တော့ဒါရီယာ HR room နဲ့လည်းညီအောင်ခေါ်ပါတေချာကတော့ဒီလို marketing လုပ်တဲ့အလုပ်ကနေ့တိုင်းအဲ့လိုမျိုးရောင်းနေဖို့ဆိုတာတော်ရုံဝင်နှန်းရဲ့စိတ်နဲ့တော့အဆင်မပြေပါဘူးဒါကြောင့်မို့3လတစ်ချိန်6လတစ်ချိန်လောက်မှာတော့အသေးအသေးလဲသွားတာအဆင်ပြေတယ်ဒါပေမဲ့သူတို့ရဲ့3လ6လတော့လည်းမှာကျွမ်းကျင်မှုတွေရှိလာတဲ့အတွက်ကြောင့်မို့တကယ်ကိုတော်နေရဆိုရင်တော့ကျွန်တော်တို့လက်တွဲချိန်သွားပါမယ်အဲ့တော့ဒါရင်လားဆိုတော့မဟုတ်ပါဘူးကြော့စင်တို့ဘက်အပိုင်းက installer တွေကသွားတဲ့နေရာတွေမှာတခါတည်း sticker တွေကိုမလိုအပ်ဘဲနဲ့ကားပေါ်မှာအများကြီးမတင်ထားပါနဲ့ကိုယ်ကားပေါ်မှာကြည့်လိုက်တဲ့နဲ့ managementဝင်ဆက်လိုက်တဲ့နဲ့အထိပ္ပယ်ရှိအောင်ကော်ပုံးနေတဲ့အတူဒါကတော့ ONU ထားတယ်ဒါကတော့ ticket ထားတယ်ဒါကတော့လေကားကိုတည်ချာတက်တက်ရဲထားတယ်ဒါကတော့ဒီ receiving ထားတယ်ကော်ပုံးနေအရင်တည်းကထုတ်ထားပေးပြီးသားဖြစ်တယ်အဲကြောင့်မို့အဲ့ဒါနေတဲ့အတူတည်ချာတက်တက်ရဲလို့ပါပြီးတော့ရင်လမ်းမှာဆင်တဲ့နေရာတွေမှာတစ်ခါတည်းကြော်ညာတိကတ်သွားပေးပါစိမ်ပြင်းပြေကြီးထိုင်ကတ်နေစရာလူရမမဟုတ်တာကြော်ညာကတ်တဲ့နေရာမှာဆိုလို့ရှိရင်တော့ installer တွေကလမ်းဘေးကနေကြိလိုက်လို့ထင်းကလေးမြင်မဲ့နေရာဒီမှာပဲကတ်သွားပေးပါအဲ့တော့မျက်လုံးနဲ့တပြေးတည်းမြင်လို့လွင်မဲ့နေရာဒီမှာကတ်ပေးပါကြော်ညာဒီဇိုင်းဆွဲတဲ့ကူကလည်းဖုန်းနံပါတ်ကိုမြင်သာအောင်လုပ်ပေးပါဝါစီတက်နေအောင်ရေးနေမယ်စာဘယ်သူမှမစိုးဖုန်းနံပါတ်ကြည့်မယ် brand ကြည့်မယ်ဒါပဲဘာကြော်ညာလည်းကြည့်မယ်ဒါပဲဖြစ်တဲ့အတွက်ထင်းသာမြင်သာဖြစ်အောင်လုပ်ပေးပါပြီးရင်ရုံးမှာထိုင်ပြီးတော့ဆက်တဲ့လူလည်းထားပေးပါရုံးကနေပြီးတော့ယူတာအဟောင်းတွေကိုကျွန်တော်တို့ပြန်ပြီးတော့ဖုံးဆက်ပေးပါပြီးရင်ရန်ကုန်တိုင်းအထိဒီလိုနေရာမျိုးတွေမှာကြည့်ပြီးတော့ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကိုကြည့်ပြီးဖုံးဆက်ပေးပါပြီးရင်အခု installation သွားတဲ့ပတ်ဝန်းကျင်အဲ့ဒီနေရာတွေရထားပြီးသားနေရာတွေမှာပဲ flyer တွေဝေပေးပါ Facebook ကနေပြီးတော့လည်း blog ပြီးတော့ marketing လုပ်ပေးပါလုပ်ပုံလုပ်နေမသိလို့ရှိရင်အရင်လူတွေဖြစ်တဲ့ရှင်းသူတို့ကိုမေးလို့ရပါတယ် reply auto တွေကိုလည်းချက်ချင်းပြန်ပေးပါပြန်ညနေ9နာရီတိုင်းမှာ Facebook ကနေပြီးတော့ live လွှင့်ပေးပါဒီတက်ပို့ပြီးတစင်းတက်လာမယ့်အချိန်ကြလို့ရှိရင်လှုပ်လို့ရအောင်သတင်းစာတွေ live ဖြန့်နေတဲ့လူတွေရဲ့အထက်ထဲမှာကြော်ညာလက်ကမ်းစာတောင်လေးတွေပို့လို့ရပါတယ်အကောင့်လေးတွေကပုံလေးဆက်နဲ့ပုံလေးဆက်ပုံမှန်လေးဆိုတော့ကြည့်ထားပြီးသွားလုပ်ပေးပါပြန်အင်ဂျင်တွေမှာသွားထားပြီးသားရှိတဲ့ experience အတွေ့အကြုံရှိတဲ့ဝင်နေတယောက်ကိုခေါ်ပါဥမာရေတန့်ဒါမှမဟုတ် coffee mix ရန်ရန်အဲ့လိုမျိုးတွေ live ဖြန့်နေတဲ့လူတွေကဝင်နေတယောက်ကိုခေါ်လိုက်ပါပြီးသွားလို့ရှိရင်အဲ့ဆိုင်လေးစား list တွေနဲ့အတူဘယ်မျိုးနေမှာဖြန့်နေတယ်လို့ပြောလိုက်ပါသူကသူ wavelength လောက်ပြီးတော့ဆင်းသွားပါလိမ့်မယ်သူဒီကနေလည်းအဲ့ဒါ down ထားဖို့တော့လိုပါလိမ့်မယ်လက်ရှိ user တွေကိုလည်းစောစောရန်ကုန်တိုင်းဒီကနေဖုန်းဆက်တဲ့လူကကျွန်တော်တို့ internet သုံးတာအဆင်ပြေလားဖုန်းလမ်းဆက်ပေးပါဘာလို့အဲ့လိုလိုအပ်တဲ့ဟာတွေကိုဆက်လက်ထိန်းသိမ်းသွားပေးပါပြီးတော့ marketing plan ရတဲ့လက်ရှိ user တွေကို
ဘယ်လိုမျိုးပြေးမယ်နောက်ထပ်ယူဇာတွေကိုဘာပြေးမယ်ဆိုတဲ့အပယ်လူတွေကိုစဉ်းစားပြီးတော့ report ပေးပါ CDS ဘက်လိုဆိုင်နေဗီဒီယိုကိုသွားဖို့အတွက်လည်းခံပြီးတော့သူတကယ်လုံးလုံးနိုင်လားဆိုတဲ့ဟာကိုကြည့်ပြီးတော့တွေ့ပေးပါ CDS ဘက်လိုဒီဟာတွေကိုသွားတယ်ဆိုတဲ့နေမှာရကျင်လဲရမယ်မရကျင်လဲမရဘူးဆိုတဲ့စကားလုံးတစ်ခုရှိတာမှန်ပါတယ်ဒါပေမဲ့ဒီဟာမှာသူကတော့ဘယ်လောက်တော့ရရမယ်ဆိုတာကိုကျွန်တော်တို့အချိန်ကြာကြီးမဖြုံးပါဘူး15ရက်တော့တင်းမှာဆုံးဖြတ်သွားပါမယ်အဲ့လိုလုပ်တဲ့အချိန်ဒီမှာmarketing ကောင်းဆောင်က installer တွေကိုဒီနေ့ site ဘယ်လောက်တက်လဲ complaint ဘယ်လောက်ရှိလဲအချိန်ဘယ်လောက်အားလဲငါ site တက်အောင်ဘယ်လိုလုပ်ပေးရမလဲအဲ့ဒီပုံမှာမူတည်ပြီးတော့ပဲလုပ်ပါကျွန်တော်တို့အလုပ်တစ်ခုက marketing installation complaint NOC call center bill collector ဒါတွေမညီမျှပဲနဲ့ကျွန်တော်တို့ပြန်တန်းနေလို့မရပါဘူးအဲ့ဒီဟာတွေအကုန်စုံမှရလာဖြစ်တဲ့အတွက်ကျွန်တော်တို့ဘေးကောက်နိုင်လား marketing ကလိုက်ပြီးတော့ဒါတွေကိုဥဆောင်လုပ်ပေးရပါမယ်ဒါမှသာလင်ပုံမှန်ဝင်ငွေလည်းရှိမယ်ကျန်တဲ့အရာတွေလည်းဘာမှလက်ဟမှုမရှိဘဲနဲ့ပြီးဆုံးမယ်အဲ့ဒီတော့ကြောင့်မို့တရက်မှာ NOC က NOC ရဲ့တာဝန်ကလည်းဒါတွေကိုသူ့မေးတဲ့ဟာမှာဖြေပြီးပါဒီလိုဖြေပြီးမှလည်းသူကလည်းတွက်ပြီးတော့လုပ်ပြီးလို့ရမှာဖြစ်တယ်အဲ့တော့သင်တန်းပေးဖို့ presentation file တွေလိုအပ်တဲ့ reply ပြန်ရမယ် Facebook စာသားတွေကိုပြင်ထားပါပြင်ထားပြီးသွားတဲ့အခါကျတော့ရှိရင် agent တွေအများကြီးခန့်လိုက်ပါအဲ့ဒီ agent တွေကသူတို့ကသူတို့ online မှာ live ဖြန့်ပြီးရောင်းပါလိမ့်မယ်အဲ့ဒီအတွက်ကိုဘလူနီးနဲ့ပဲပြင်ပြတော့တေချာပါတယ် draw draw လိုပဲပြောပြော online လိုပဲပြောပြော AC ရဲ့ 30% ဖြစ်တဲ့အတွက်အဲ့ဒီထဲမှာဘလူပေါင်းမှာလဲဆိုတဲ့အဟောခေါင်းဆောင်ဒီသားအတွက်ပါမယ်ပြီးရင် police partner တွေနောက်ထပ်ထပ်ပြီးလိုချင်တယ်ဆိုလို့ရှိရင် police partner တွေလို့ပါအဓိကတော့သူတို့ကိုလည်းတစ်ခါတည်းရှင်းပြလို့ရပါတယ်တနည်းသုံးပုံနှစ်နှစ်သူတို့ရင်းနယ်လုပ်တယ်အလုပ်လုပ်စားပြီးတဲ့အချိန်ကျရင်ကျွန်တော်တို့ကအများတစ်ခုပေးပြီးသူတို့ company ကိုဝယ်တယ်ဆိုလို့ရှိရင်သူတို့လက်ခံရပါမယ်သူတို့ဘက်ကလည်းမလုပ်ချင်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘက်ကိုဒီ user တွေကိုကောင်းအောင်မွန်အပ်သွားပါမယ်ဆိုတဲ့အကြောင်းစာချုပ်ထဲမှာချုပ်ပါသူတို့ brand အတိုင်းမှာတော့ကျွန်တော်တို့က PDD ကိုလှမ်းပြီးတော့အတည်ပြုဖို့လိုတဲ့အတွက်ကြောင့်မို့ချောစုကအဲ့ဒီစာရွက်ကိုမိဆက်ပေးထားတဲ့ PDD ရလူစီကိုလှမ်းပြီးစာပို့ပေးဖို့လိုပါတယ်ပြီးရင် SMS စာပါနဲ့အရင်တုန်းကရောင်းထားတဲ့ဖုန်းတွေအခုလက်ရှိရောင်းနေတဲ့ဖုန်းတွေကို marketing စာသားတွေရေးပြီးတော့ NOC ကိုပြောဘယ်လိုပို့ရမလဲဆိုတာကိုမေးထားပြီးတော့အမြဲတမ်းလုပ်ပေးနေဖို့လိုပါပဲဒါမှ brand မသိဘဲနဲ့ marketing ဆိုတဲ့အရသာကိုခံစားရပါမယ်အဲ့တော့ကျွန်တော်တို့ဒီအလုပ်မှမဟုတ်ပါဘူးတခြားအရာတွေနဲ့ကျွန်တော်တို့က network ရှိနေဖို့လိုပါတယ်ဒါကြောင့်မို့ဒီမှာတော့စီစဉ်ပြီးရတယ်ဥပမာဘာသာစကားလို့ပြောရင်ဘာသာစကားနဲ့ပတ်သက်တဲ့ရန်ကုန်မှာအကုန်လုံးရှိတဲ့ agent တွေအကုန်လုံးရဲ့ list ရှိမယ်သင်တန်းကျောင်းတွေရဲ့ list ရှိမယ်ပြီးပါရင်အာသင်တန်းကျောင်းတွေ internet ယူမလားအဲ့သင်တန်းကျောင်းကဝင်နေတာဆိုလို့ရှိရင်တော့ဗန်မြူနေဒီမှာဆိုလို့ရှိရင်ပတ်စံဘလောက်နှုံးနဲ့ရှော့ပေးမယ်တင်းနှောင်းကိုယ်တိုင်ဝင်တင်းနှောင်းအဲ့လိုလုပ်ပေးလို့ရှိရင်ကျွန်တော်တို့တော့ free ပေးမယ်လူအများစုလာတဲ့နေရာတွေမှာကျွန်တော်တို့ရဲ့ brand တွေကိုထင်ရှားထားဖို့လိုတဲ့အတွက်ကြောင့်မို့အာကျွန်တော်တို့ sign မှုလေးပဲလာထားမယ်အဲ့လိုမျိုးထားတဲ့နေရာမှာလဲကြုံရဆက်တာမဟုတ်ဘူးねဒီနေ့ရန်ကုန်ကအလုံမျိုးတွေကိုဆက်တယ်ဆိုရင်အလုံတစ်ခုလုံးဖြစ်ရပါမယ်စမ်းချောင်းဆက်တယ်ဆိုရင်စမ်းချောင်းတစ်ခုလုံးဖြစ်ရပါမယ်ကြုံရလျှောက်သွားနေတာမျိုးလုံးဝလက်မခံပါဘူး draw draw လောက်တာလဲအဲ့လိုပါပဲအဆန်ရှိတဲ့နေရာလို့ပြောတာမှာပြောက်စီသွားနေတာမျိုးမလိုပါဘူးတနေရာဆိုတနေရာပဲလိုပါတယ်အဲ့တော့ဘာသာစကားဆိုတဲ့စတာရှိတယ်လို့ဒါကအလုပ်လုပ်တဲ့စတာတွေပါအဲ့ဒီအလုပ်လုပ်တဲ့စတာတွေကစားရတယ်ပတ်သက်လို့ရှိရင်ဥမာ online အနေနဲ့ food လောက်တာရှိမယ် food ကိုမှ food ထဲမှာဒေါ်လူဒေါ်သွားနေတဲ့ food panda ရှိမယ် grab ရှိမယ်ရန်ကုန်ဒေါ်လူဒေါ်ရှိမယ်ဒီလိုမျိုးအစားနဲ့ပတ်သက်ပြီးတော့တခြား online အနေနဲ့ပြီးတော့လုပ်နေတဲ့ဟာတွေရှိမယ်အဲ့ဒါတွေအကုန်လုံးအကိုတို့စီကအစားဝယ်တိုင်းမှာအကိုတို့ကဒါအဲ့မျိုးနေမှာရောင်းလိုက်ရတဲ့ customer ဆိုလို့ရှိရင်ဒါမှမဟုတ်လို့ရှိရင်အကိုတို့ရဲ့အစားပေါ်မှာဒီ flyer လေးတစ်ခုထည့်ပြီးတော့သွားပို့ပေးလိုက်ပါဥမာသကောထမင်းအကိုသကောထမင်းရောင်းတဲ့ဒဲမှာအကိုကိုအင်တာနက်အလကားပေးမယ်အကိုကအဲ့လိုလူတွေကိုရောင်းရတာဖြစ်တဲ့အကိုမြို့နယ်တွေကလာဝယ်တဲ့လူရှိလို့ရှိရင်လက်ဆောင်ဆိုပြီးတော့ပေးလိုက်ပါသူ့ရဲ့ဖုန်းနံပါတ်ကိုတောင်းလိုက်တောင်းထားပြီးသွားရင်လက်ဆောင်ဆိုပြီးပြောလိုက်ပါအဲ့ဖုန်းနံပါတ်ရပြီဆိုတာနဲ့ကျွန်တော်တို့ကအဲ့ဖုန်းနံပါတ်ကို message ပို့မယ်ဖုန်းဆက်မယ်ဘာမှနေရာလဲလိမ့်စာပို့ပေးပါအင်တာနက်ယူမလားကျွန်တော်တို့လုပ်မယ်ဆိုပြီးသွားမယ်အဓိကတော့ကျွန်တော်တို့ကတကယ်အသက်ဝင်နေတဲ့ဖုန်းနံပါတ်တွေနဲ့ကိုယ့်နဲ့နံပါတ်တွေရဖို့ပဲအဲ့ဒါတွေရပြီဆိုတာနဲ့ကျွန်တော်တို့ကိုယ်တိုင်ကလည်းတခြားအလုပ်တွေလုပ်လို့ရသလိုကျွန်တော်တို့ကလည်းကျွန်တော်တို့အလုပ်တွေကိုသူတို့ဆက်ပေးလို့ရပါတယ်အဲ့တော့ marketing လို့ပြောတဲ့နေရာမှာကျွန်တော် internet တစ်ခုတည်းကိုမမြင်မဲနဲ့လုပ်ငန်းစက်တာမျိုးစုံရဲ့ marketing လို့မြင်ပြီးဖြန့်ကျက်ပြီးလုပ်စီခြင်းတယ်အဲ့တော့စားရလို့ပြီးွားရင်ဝိတာပြီးွားရင်စက်ယုံတွေပြီးွားရင်နေတာနေတာလို့ပြောတာမှာအဆောင်နေတာလည်းပါမယ်အဆောင်လုပ်တဲ့ပွဲစားတွေကိုစုမယ် share property လို့လိုနေရာမျိုးတွေစုမယ်ပြီးတော့လို့ရှိရင်အေး share property တို့ရဲ့ဒီမှာလာလို့ရှိရင်တော့ internet စင်ထားပေးမယ်နော်ဒီ business center ထဲမှာကြိုပြီးရင်းထားပြီးတော့ blue person person နဲ့ဘယ်လောက်နဲ့ရမယ်ဒါတွေအားလုံးလိုပါတယ်ကျမရေးဆိုလို့ရှိရင်ကျမရေးစီကန်ဒီမှာအများပြည်သူထိုင်ဆောင်နေရတဲ့အနေအထားဆိုရင်အခုတို့ကျမရေးစက်တာကိုတော့ free ပေးတယ်အ
ဖရီပေးတယ်ဆိုတာမှဒပိုင်တွေအကုန်လုံးအားလုံးဖရီပေးလို့မရပါဘူးအဲ့တော့အများပြည်သူလာတဲ့ရေရှည်တည်တဲ့နေမဲ့နေရာတွေမှာ hotspot လုံလာလို့လည်းရတယ်သူတို့ကလည်းအင်တာနက်ပေးလို့ရတယ်ပုံစံမျိုးနဲ့သွားမှဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အဲ့လိုနေရာတွေကိုစက်တာတစ်ခုချင်းစီမှာသွားပါမယ်ဒါမှသာလည်းကျွန်တော်တို့ပဲအားရပြီးသွားပြီဆိုလို့ရှိရင်တော့ဒီစက်တာအားလုံးကကျွန်တော်တို့အသိနေတဲ့ဘယ်သူတွေအားလုံးနဲ့တော့ကျွန်တော်တို့ကမိတ်ဖွဲ့ထားတယ်နောက်ထပ်တစ်လုပ်ကိုဘာလုပ်လို့ရတယ်ဆိုတဲ့ဟာတွေကိုတွေးလို့ရမှာဖြစ်တယ် marketing ဆိုတဲ့နေရာမှာ marketing တစ်ခုတည်းကိုပဲတွေးပြီးမကြည့်ပါနဲ့ installation နေရာမှာ installation တစ်ခုတည်းကိုပဲတွေးပြီးမကြည့်ပါနဲ့အဓိကကတော့ဒီကျွန်တော်ပြောတဲ့ဟာလေးတွေကိုအစီအစဉ်တကျတစ်ပြီးနှစ်လုံးမှနှစ်ပြီးရင်သုံးလုံးမှဆိုပြီးတော့လုပ်သွားပြီပါအဲ့တော့ကျမ်းမာရေးပညာရေးစီးပွားရေးဒီဖြော်ပြရေးရှိတဲ့မဲ့ဟာတွေအကုန်လုံးမှလည်းအဲ့လိုပါလေဖြော်ပြရေးမှလည်းဥမာပြပြရမယ်ဆိုရင်ဖြော်ပြရေးမှဖြော်ပြရေးတခုလို့မမြင်မဲနဲ့ကျွန်တော်ကနောက်မှကျွန်တော်တို့ကိုယ်တိုင်လည်းဖြော်ပြရေးလုပ်လို့ရတယ်လို့အခုဖြော်ပြရေးစက်တာထဲမှာရှိတဲ့လူတွေအကုန်လုံးနဲ့သိတယ်ဆိုလို့ရှိရင်ကျွန်တော်တို့ marketing ကိုသူတို့နဲ့လူကျင်ကြလို့ရပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းသူတို့စီကိုလူလာဆုလာတွေဖြစ်တဲ့အတွက်အဲ့လူလာဆုတဲ့နေရာတွေကနေပြီးတော့ lesson ကမ်းသွားပါလိမ့်မယ်အဲ့တော့တစ်ဆိုရင်တစ်လို့မမြင်ပါနဲ့တုံညာနဲ့ဆွဲကတ်လိုက်လို့ရင်10လို့ဖြစ်သွားပြီးတော့တင်းတဲ့တင်းတဲ့ပေါင်းရင်နှစ်တန်မှန်ပေမဲ့တင်းတဲ့တင်းတဲ့ပေါင်းပုံပေါင်းနေမကြည့်ပဲပေါင်းလိုက်လို့ရှိရင်တော့ဆက်တက်ဖြစ်သွားတယ်ဆိုတာကိုကျွန်တော်သတိထားပြီးတော့ marketing ကိုလုပ်လုပ်ပေးလို့ရတယ်။ဒီကတော့စေယုံစကအများပြည်သူစောင့်နေတဲ့နေရာဆိုတော့ donation သီးသန့်ကြီးပဲကျွန်တော်တို့လုပ်တဲ့အခြေအနေမှာအသုံးပြုမယ်။အဲ့လိုမျိုးပဲအစိုးရယုံနေဆိုလို့ရှိရင်အစိုးရယုံနေတစ်ခုထိလိုက်တဲ့အများပြည်သူအများနဲ့လာနေလားဘယ်လိုလဲဆက်ပြီးရောင်းဝယ်လို့ရလဲဆိုတဲ့ဟာကိုစဉ်းစားပါလိမ့်စီနဲ့။နောက်ဆုံးအားလုံးပြီးသွားပြီဆိုတဲ့အချိန်ကြာမှာကျွန်တော်တို့ကားမှာကြံကြာကတ်တာ FN ထဲမှာကြံကြာထက်တာဒီလက်ဆောင်တွေပေးတဲ့ဟာတွေကိုဆက်ပြီးသွားမယ်။အဲ့တော့ပထမဆုံး marketing course ကို 30% ပဲပေးထားတဲ့အတွက်ကြောင့်မို့ agent ပဲပေးပေးဒရုပ်ဒရုပ်ပဲဓာတ်လိုက်ခန်းခန်း sticker တွေကက်ကက် flyer တွေပဲပို့ပေးအဲ့30ဂျာကန်လုံးထဲမှာလောက်အောင်တွက်ပြီးသွားရမယ်အဓိကလောက်ရမယ့်စက်တာတွေကတော့ဒီအခုပြောထားတဲ့ reason 4ခုရှိတယ်အဲ့ဒါတွေကို marketing ကခေါင်းဆောင်က installation block တက်လဲ complaint block ဖြစ်လဲလူငင်က block ပုံနေလဲ NOCA နဲ့ call center နဲ့ B-collector နဲ့ကဘာတွေဖြစ်နေလဲတရားဝင်ပြီး block လဲအဲ့ဒါတွေကိုလိုက်မိပြီးတော့တီးဖို့လိုအပ်တယ်အဲ့တော့ marketing ကိုဘာကြောင့်30ရာခိုင်နှုန်းလဲလို့ပြောမယ်ဆိုလို့ရှိရင်အသေးသေးတွက်ပြပါမယ် capital 300ထောင်ပေးထားတယ်အဲ့ဒီကောင်ရဲ့အတူတူကလေးချက်တွင်းနေဆိုလို့ရှိရင်တလောက်၄သိန်းဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့ company ဘက်ကနေကြည့်တယ်ဆိုလို့ရှိရင်အပြင်မှာပို့ငားစားလို့ရှိရင်ကိုယ်တဲ့ငားပို့ရတယ်ဆိုလို့ရှိရင်ဒီ၄သိန်းကကျွန်တော်စီကိုပြောင်းဝင်လာတဲ့အတူတူပဲဖြစ်တယ်ဒီ300လက်ပတ်သုံးဆုပ်ခန့်ရှိတယ်လို့ဆုံးဖြတ်လို့ရတယ်အဲ့တော့300ရင်းမိထားတဲ့ marketing ဟာတလောက်ကိုကျွန်တော်ကို95ယောက်ယူစားပို့အသုံးပြုနိုင်အောင်ရှာပေးရပါမယ်အဲ့တော့အဲ့ဒီ95ရောက်သုံးဖို့အတွက်ဆိုလို့ရှိရင် device fee install fee တွေကဒါလောက်ကြပါလေ device fee install fee ဒါလောက်ကြတာရဲ့အသေးစိတ်ကိုကြည့်နေဆိုလို့ရှိရင် DeFi မှာကြည့်လို့ရတယ် ONU တလုံးရန်ကုန်ရောက်ဆို19ချက်ရှိပြီးတော့1ခုတစ်ခုကို1 km ကို35ချက်ဒေါ်လာရှိတယ်အဲ့တော့ site တစ် site မှာ200 meter နုန်းနဲ့တွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒေါ်လာ9ချက်ကြပါတယ်ဒေါ်လာ9ချက်ဘယ်လိုကြလဲလို့ကြည့်မယ်ဆိုလို့ရှိရင် 1 km မှာ1000ပါတယ်35ချက်ကိုစားလိုက်တယ်ပြီးသွားရင်200မီတာဖြစ်တဲ့အတွက်200မီတာနဲ့မြှောက်လိုက်လို့ကြောင့်ခွင့်ချက်ဖြစ်တယ်အဲ့တော့လက်ရှိကာလပါစီကဒေါ်လာ1200ဖြစ်ပြီမဲ့1400နဲ့မြှောက်လိုက်လို့ရှိရင်ဒီလောက်အောင်ဖြစ်တယ်အဲ့တော့ first canada ခေါင်းရိုက်တဲ့အချိန်မှာ3000ကျတဲ့အတွက်ကြောင့်မို့ကျွန်တော်ဒီလောက်ဖြစ်တဲ့အတွက်ကြောင့်မို့ device fee အဲ့လောက်ဖြစ်တယ် installation fee လို့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဆက်မဲ့ကြကြပဲလုလို့မှလူတွေးလာလို့ရှိရင်တော့ဒီလူရင်အားလူပါမယ်နေတာအတွက်ပေးရတယ်ဆိုရင်3သိန်းစားတာအတွက်တစ်ယောက်ကို3သိန်း3000လို့နဲ့4ယောက်ဆိုလို့ရှိရင်5သိန်း1000အဝတ်အစား uniform အတွက်က1000ခွဲနဲ့ဆိုလို့ရှိရင်4ယောက်ဆိုတဲ့အတွက်6000ကားက3သိန်းငားကဈေးရှိတယ်စီက3သိန်းပဲပေးသုံးရတယ်ဆိုလို့ရှိရင်ကား5က3000နဲ့မီလီနက်က5000ကားမီလီနက်က5000ဖြစ်တယ်ဆိုလို့ရှိရင်လီတာ8သိန်းလီတာ4သိန်းပဲပေးပြီးတော့စကန်လီတာ3သိန်းပေးပြီးတော့ဟက်ပါက2သိန်းပဲပေးပြီးတော့စကန်ဟက်ပါက2သိန်းပေးတယ်ဒါဆိုလို့ရှိရင်ဖုံးပေးနေဆိုလို့ရှိရင်22သိန်းသုံးတဲ့အတွက်ကြောင့်မို့စုစုပေါင်းလူ4ယောက်အတွက်နဲ့ဆိုလို့ရှိရင်တော့26သိန်းကျတယ်အပြင်မှာလက်ရှိကာလပေါင်းစည်း3000နဲ့တွက်မယ်ဆိုလို့ရှိရင်89 site ဆင်ဖို့တာဝန်ရှိတယ်အဲ့တော့26ရက်အလုံးနဲ့တွက်လိုက်လို့ရှိရင်တရက်မှာ3 site ဆင်ဖို့ပြီးရမယ်တကယ်တော့ကျွန်တော်တို့နှစ်ဝက်ရဲ့အချိန်တွေရဆိုလို့ရှိရင်တရက်ကို5 site တော့ဆင်ပြီးတယ်ဒါကြောင့်မို့အလုံးလုံးတဲ့26ရက်နဲ့တွက်လိုက်မယ်ဆိုလို့ရှိရင်130 site ပြီးရမယ်130 site ပြီးရဆိုတဲ့အခါကျတော့ဒီ26သိန်းကုန်တယ်ဆိုလို့ရှိရင်ကိုယ်ယုံကလူနဲ့ဆင်မယ်ဆိုလို့ရှိရင် 2000 ကျော်ကျပြီးတော့အပြင်လူနဲ့ဆင်မယ်ဆိုလို့ရှိရင် 3000 ကျော်ကျတယ်ဒီအတွက်ကြောင့်မို့ခေါင်းဆောင်တွေကကိုယ့်ရဲ့လူတွေမှာအကုန်လုံးပဲခေါင်းဆောင်တွေကြီးပဲစုပေးတတ်တာဖြစ်တဲ့အတွက်နောက်မှဒီ course ကိုချုပ်နိုင်အောင်ကြိုတင်စီစဉ်ထားရမယ်ဒါဆိုလို့ရှိရင် device fee နဲ့ installation fee ဘယ်လိုတွက်လာလဲဆိုတာကိုသိရပြီဘလို့တခုဒီလောက်မှလုပ်မယ်ဆိုလို့ရှိရင် capital 300ထောင်ထားပေးရဲဆိုတာကဒီပတ်စံပြောက်သွားဖို့မဟုတ်ဘူး marketing fee အထွက် flyer တွေ uniform တွေတုံးမှုအတွက်ဒါတွေက capital ထောင်ထားပေးရဖြစ်တယ်အဲ့ capital ထောင်ထားပေးရတဲ့အတွက်ကြောင့်မို့ရုံးဘက်ကလည်း 95% မဖြစ်မနေကြောင်းထွက်အောင်လုပ်ထားပေးရမယ်အဲ့တော့
ဒီတစ်ပတ်ပြီးနေ installation ပြီးတော့ကြာတယ်ဆိုလို့ရှိရင် one night တော့ကုန်သွားတာဖြစ်ပြီးတော့3လတူယူယူရမယ်3လယူယူမယူဒီ PC ကလွတ်ပြစ်တယ်လို့ဖြစ်သွားမှာအတွက်ကြောင့်မို့3လတော့ယူယူရမယ်3လမယူရင်တော့ဒါအဆုံးပါဆိုတဲ့ဟာကိုပြောပြပေးရမယ်အဲ့တော့ marketing ကြော်ညာတဲ့နေရာမှာလည်း3လချုပ်သိမ်းလို့ပြောတာလည်းဆက်လို့ရှိရင်တက်စင်ကနေ3လအခမဲ့တော့တကောင်တလယူ2လသိမ်းတော့အဲ့ပုံမှာလှည့်ပြီးတော့ကစားသွားဖို့လိုတယ် customer နဲ့အငြင်းပွားမှုမဖြစ်အောင် marketing ကကြိုတင်ပြီးတော့စဉ်းစားထားပေးဖို့လိုတယ်3လ maintenance ရေးက၄000ကျွဲလို့ပြောရဲဆိုတာ user တစ်ယောက်တိုင်းမှာ1500ဆိုပြီးတော့အပြင်အဲ့ရင်လည်းအဲ့လိုမျိုးနည်းနဲ့အဲ့တော့မှဖြစ်တယ်ပုံငှားတဲ့ဈေးကစောစောကပြောတယ်နှုတ်နဲ့သူကဒါလောက်ပေးရမှာဖြစ်တယ် IM transit fee က2ချက်နှုတ်နဲ့ဒါလောက်ပေးရမှာဖြစ်တယ် office code က office code ဆိုတော့က NOC call center တို့ရဲ့သူတို့ဖြည့်ပေးရတဲ့ကိုယ်ငှားနဲ့တွေ့ထတာဖြစ်တယ်အဲ့တော့3000အတွက်ကုန်ကြဈေးကဒါလောက်အမောင်းကြတယ်အဲ့တော့သူကတစ်လကို၄000နဲ့ရောင်းတယ်ဆိုလို့ရှိရင်တစ်လကို၄000နဲ့ရောင်းတယ်ဆိုလို့ရှိရင်သုံးလသာတသိန်းသောင်းရယ်တက်ဆယ်ဆိုရင်တသိန်းသောင်း6000လောက်ရမယ်ဒါမှသူ့ကို 30% ပေးလိုက်တဲ့ခါမှာ70ရောင်းတဲ့မှာသူက 38000 ရမယ်အဲ့တော့ကျွန်တော်တို့က income အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဘယ်လောက်ကျန်လဲဘာကြောင့်လဲဆိုတော့ဝင်တဲ့တသိန်းသောင်း6000နဲ့ရနေပြီးတော့ marketing ဈေးကိုနှုတ်လိုက်တဲ့အတွက်အဲ့လောက်ပဲကျန်တာဖြစ်တယ်အဲ့တော့ expense ကိုကြည့်မယ်ဆိုလို့ရှိရင်စုစုပေါင်းအောင်ဒါလောက်ဖြစ်တယ်ဒါကတစ်ပတ်ရယ် install ဖို့ရဖြစ်ပြီးတော့ဒါက3လအတွက်ဆက်ပြီးကုန်ရတဲ့ဈေးဖြစ်တယ်အဲ့တော့ပထမ3လမှာကျွန်တော်ဘာမြက်လဲလို့မြင်လို့ရှိရင်ဘာမှမမြက်ဘူးဖြစ်တယ်။အဲ့တော့စစောကတင်းတရရင်းမိထားတဲ့အတွက်95 site တက်ရမယ်ဆိုတဲ့အခါကျတော့ marketing site အပြင်ကြည့်မယ်ဆိုလို့ရှိရင်သူကဘယ်လောက်ရလဲဆိုတော့တစ် site ကို 38800 4000နဲ့ user 3000ကျုပ်သိန်းဆိုပြီးရောင်းလဲဆိုလို့ရှိရင် 38800 ရတယ်။အဲ့တော့ကြောင့်မို့စုစုပေါင်း 36 သိန်းကျတယ်။အဲ့တော့ 4 သိန်းနဲ့ဝန်ထမ်းခတ်မယ်ဆိုလို့ရှိရင် 6 ယောက်ခန့်လို့ရတယ်။ဒါပေမဲ့ကျွန်တော် marketing other site တွေရှိတဲ့အတွက်ကြောင့်မို့သူက6ယောက်မခန့်မနဲ့6ယောက်ပဲခန့်ရမယ်။တကယ်လို့သာ6ယောက်နဲ့ခန့်တယ်ဆိုလို့ရှိရင်တော့အလုပ်လုပ်တာ26ယောက်နဲ့ဆိုလို့ရှိရင်တရက်မှာတစ်ဆိုင်ရောင်းရတယ်လို့တွေးလို့ရှိရင်234ဆိုင်ရှိတယ်အဲ့တော့55ရာခိုင်နှုန်းအလုံးမလုပ်ဘူးဆိုလို့ရှိရင်129ဆိုင်ကအလုံးမလုပ်တဲ့နေရာမှာပါသွားပြီးနားပြီးလို့ရှိနေတယ်အဲ့တော့ဆိုင်တရတော့ရတယ်ဆိုင်တရတော့ရတယ်ဆိုတော့ကျွန်တော်တို့က26ရက်နဲ့တွက်လို့ရှိရင်လူတစ်ယောက်ကနေဝက်လောက် 45% အလုံးလုပ်ရင်ရပြီအဲ့တော့ပြောချင်တဲ့အတိအကျက2ရက်မှာတစ်ဆိုင်ရောင်းရတယ်ဆိုလို့ရှိရင်တော့မှ4000နဲ့3လချုပ်သွင်းကို2ရက်မှာတစ်ဆိုင်ရောင်းရတယ်ဆိုလို့ရှိရင်တော့မှသူ့ရဲ့ market flow ရသူကိုက်နေပြီတကယ်လို့ဒါ तू က2ရက်မှာတစ်ဆိုင်မဟုတ်ဘဲနဲ့တစ်ရက်တစ်ဆိုင်ရောက်တာရောင်းရတယ်ဆိုလို့ရှိရင်တော့တော်တော်လေးအဆင်ပြေနေပြီ။ तू ကအလုပ်သမားဘယ်နှစ်ယောက်သုံးဝင်ရှိလဲဆိုလို့ရှိရင်9ယောက်သုံးဝင်ရှိတယ်။2ရက်မှာတစ်ဆိုင်တော့ရောင်းအောင်လုပ်ရလိမ့်မယ်။အဲ့လိုဟာမျိုးက10ရက်နဲ့15ရက်လောက်မှာမှ तू ကကျွန်တော်ရဲ့ target တွေမှာဝင်မလာဘူးဆိုလို့ရှိရင် तू အလုံးမလုပ်နိုင်တဲ့ကျွန်တော်အတူတူပဲ။အဲ့တော့ဝင်တဲ့နေ့ကိုခန့်တဲ့နေရာမှာ10ရက်စံကန့်ဆိုပြီးတော့ကျွန်တော် training ပုံစံမျိုးစံခန့်လိုက်လို့ရတယ်။အဲ့ဒီရက်အတော်တွင်းမှာသူတို့ရဲ့အနေအများပုံမှန်တည်ပြီးတော့ဒီသာရရမရရကအလုပ်လာစင်းတဲ့အတွက်ဘလောက်ပေးမယ်ပြီးသွားရင်စိုက်ရခဲ့လို့ရှိရင်ဘလောက်ပေးမယ်ဆိုတဲ့ဟာတွေကခုနေထားဖို့လိုတယ်ဒီတွေကပြောတဲ့အတိုင်းနဲ့ချက်ချင်းတွက်ပေးလိုက်လို့ရှိရင်တော့မရတဲ့လူတွေရှိတဲ့ဟာဖလှယ်ရဖို့ဆုံးရှုံးသွားတဲ့ဟာတွေကိုကျွန်တော်တို့ခံစားနေရလိမ့်မယ်ဒါကတော့ marketing plan ဒုတိယအဆင့်မှာသူကဆက်တွေးဖို့လိုတယ်ကျွန်တော်တို့က device အနေနဲ့လည်းအသာ ISP တွေကိုရောင်းလို့ရတယ် brand ကုန်လုံးရဲ့အရှိမဒါတွေကိုကြော်ညာပြီးရောင်းလို့ရတယ်Mango Fiber ဆိုလို့ရှိရင် cash pay မယ်ဆိုရင် 35 ရန်ကုန်အရောက်စင်းတဲ့ဒီ model နဲ့မျိုးဒီလိုပစ္စည်းမျိုးရပေးမယ်။ ONU ဆိုလို့ရှိရင်လည်း16ကျပ်သေးလို့နဲ့ရန်ကုန်အရောက်စင်းဆိုဒီ model နဲ့ဒီဟာရလိမ့်မယ်။ Mango Ready Made ကိုလုပ်မယ်ဆိုလို့ရှိရင်တော့ဒီခေါင်းလေးတွေရိုက်တဲ့အတွက် 3,000 ပေးရမယ်။အနည်းဆုံး250မီတာဆိုပြီးတော့ခွေပေးမယ်။ Police လုပ်တဲ့ဆိုလို့ရှိရင်တော့$3ရဲ့ IM Transit ကကျွန်တော်တို့စီကဝယ်ပေးရမယ်။ကနဦးအနေနဲ့ UNICEF ကDollar 1,000ပေးဖို့ပေးရမယ်။အဲ့တော့ဒီအလုပ်အတွက် agent တွေအများကြီးရှာပါ market plan တွေအများကြီးလုပ်ပါ market ရောင်းတဲ့အခါမှာ gold diamond platinum ဆိုပြီးတော့ရောင်းတာပို့ပြီးအဆင်ပြေပါတယ်တခြား ISP တွေအကုန်လုံးကို review လုပ်ပါဒီတနိုင်ငံနဲ့မဟုတ်ပါဘူးနိုင်ငံပတ်ဝန်းကျင်ရှိတဲ့ China USA Singapore Thai India ဒီဘက်က website တွေကိုကြည့်ပြီးတော့မှ marketing plan ဘယ်လိုလုပ်ရင်ကောင်းလဲဆိုတာကိုစဉ်းစားဆုံးဖြတ်ပါသူတို့ရဲ့ design တွေကိုကြည့်ပါသူတို့ရဲ့အတွေ့အကြုံကိုကြည့်ပါအဲ့ဆေးရမကနေလုပ်တဲ့နေရာမှာဒါကတော့စွတ်ပြောမိတဲ့ဖိုင်ပါဒီဘာရှင်လူတွေမှာတာဝန်ခေါင်းဆောင်ယူရမယ့်လူတွေကတော့ဒီလူတွေဖြစ်ပြီးတော့အဲ့လူတွေရဲ့အောက်မှာဆက်ပြီးတော့ကိုယ့်အကူ organization ရွှဲဆွဲပါ interview ကိုအပတ်စဉ်ခေါ်ပါဒါဆိုလို့ရှိရင်လိုအပ်မဲ့ဟာတွေကိုသင်ခင်းလုပ်သွားပြီဆိုရင်ကျွန်တော်တို့ marketing plan